မင်္ဂလာပါခင်ဗျာဒီတစ်ပတ်မှာကမ္ဘာမှာဩဇာအရှိဆုံးမူဝါဒရေးရမဂ္ဂဇင်းကြီးနှစ်ဆောင်ကမြန်မာအရေးရေးသားတုံသက်ထားတာတွေကိုတဆင့်ပြန်ပြီးတင်ပြကြပါမယ်ပထမဆုံးအမေရိကန်ပြည်ထောင်စုထုတ် The Diplomat ဒါပေမဲ့လည်းအခုတစ်ပတ်မှာတော့စစ်ကောင်စီတပ်တွေအလုံးရင်းနဲ့လက်နက်ချပြီးလောက်ကင်မျိုးကိုသိမ်းယူနိုင်ခဲ့တဲ့တိုက်ပွဲဟာ2029ခုနှစ်နောက်ပိုင်းမြန်မာစစ်တပ်အတွက်အထိနာဆုံးကြာရှုံးမှုဖြစ်စေခဲ့တဲ့နောက်မှာတော့ MNDAA ကိုကန့်တပ်ဖွဲ့ဟာမူရစေဝါထုတ်လုပ်ရောင်းဝယ်လုပ်ငန်းတွေနဲ့ဝင်ငွေရှာတဲ့နာမည်ဆိုးထွက်ခဲ့ပြီးအဖွဲ့တည်ထောင်သူဦးဖုံကြားရှင်ကိုအမေရိကန်အစိုးရကမူရစေကုန်တယ်ဖြစ်နာမည်ပြစီရင်သွင်းထားတာဖြစ်ပါတယ်။ဒါအပြင် MNDAA ကိုပြန်လည်ရယူဖို့ကအဓိကရည်မှန်းချက်အဖြစ်ရှုမြင်သုံးသပ်မှုတွေရှိနေပါတယ်။အခုချိန်မှာတော့အမျိုးသားညီညွတ်ရေးဆိုရာ NUG ဝန်ကြီးတွေတာဝန်ရှိသူတွေနဲ့ NUG ကိုထောက်ခံတဲ့လေလာသုံးသပ်သူတွေကကိုကန့်အဖွဲ့ရဲ့အောင်မြင်မှုကိုချီးကျူးဂုဏ်ပြုနေကြပြီးစစ်အာဏာရှင်ဆန့်ကျင်ရေးတိုက်ခိုက်မှုတွေကိုအားသက်လောင်ပေးမဲ့တိုက်ခိုက်ရေးအဖွဲ့ဖြစ်နေလဲရှုမြင်နေကြပါတယ်။ အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်အဖွဲ့တွေကလည်းMNDAA ကိုတရုတ်နိုင်ငံကျိုးစိုးရေးရာကတဲ့ပရော့ဆီလက်နက်ကိုင်အဖွဲ့ဖြစ်မမြင်ကြတော့ဘဲMNDAA အပါအဝင်မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့လည်းကြေညာချက်ထုတ်ပြန်ထားတာတွေ့ရပါတယ်လို့ဆောင်းမရှင်ကဆိုပါတယ်။ဒါပေမဲ့လည်းMNDAA အဖွဲ့ဟာရှေ့ဆက်ပြီးဘာလို့မလဲဆိုတာနဲ့ပတ်သက်လို့စော
ကိုအတူယူပြီးလက်ရှိသိမ်းပိုက်ထားတဲ့စွန်းမိုးနယ်မြေတွေမှာပဲစတဲ့ချပြီးအုပ်ချုပ်ရေးထူထောင်မလားဒါမှမဟုတ်အန်ယူဂျီနဲ့အတူလက်တွဲပြီးပုံမိုးကြီးမားတဲ့စစ်အာဏာရှင်စနစ်တော်လိုင်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီရရှိတိုက်ပွဲကိုဆက်တိုက်မလားဆိုတာပဲဖြစ်ပါတယ် MNDAA ကိုကန်တပ်ဖွဲ့ရဲ့ဆုံးဖြတ်ချက်ဟာအခုရနေတဲ့ကောင်းသောသဘောအဖွဲ့ ဒေတာရင်းပြဿနာဖြစ်ကြီးထွားလာမယ့်အလားအလာကိုချိန်ချောက်မှုတစ်ခုအနေနဲ့ဖော်ပြထားတာကိုတင်ပြလိုပါတယ်။နိုင်ငံတကာရေးလေလာသုံးသပ်သူအများစုကမြန်မာနိုင်ငံပြဿနာကိုဒီမိုကရေစီပြန်ရဖို့ကြိုးပမ်းအားထုတ်နေတဲ့ပြည်တွင်းစစ်တိုက်ပွဲဖြစ်ရှုမြင်ကြပြီးမယ်။မြန်မာနိုင်ငံကစိန်ခေါ်မှုတွေဟာမြန်မာနိုင်ငံတွင်းမှာတည်းမကပဲအိန္ဒိယနိုင်ငံနေစီကိုပါတိုက်ရောက်မှုရှိနေပြီးအာရှအင်အားကြီးနှ
တစ်ဆယ်နှစ်ဆက်ခွနှစ်ဆစ်စင်ရင်နောက်ပိုင်းမြန်မာနိုင်ငံမှာဒုက္ခသည်9000ကျော်ထပ်တိုးလာတယ်လို့ဆိုပါတယ်ဒီမြန်မာနိုင်ငံကစစ်ပီးဒုက္ခသည်တွေဟာတရုတ်နဲ့အိန္ဒိယနိုင်ငံနေဆက်တခြားမှာလာရောက်ခိုးလုံနေကြပြီးတရားမဝင်နေဆက်ဖြတ်ကျော်ထွက်ပြေးလာတာတွေလည်းရှိနေပါတယ်အိန္ဒိယမြန်မာနေဆက်ကမနီပူပြည်နယ်မှာဆိုရင်လည်းမြန်မာနိုင်ငံကစစ်ပီးဒုက္ခသည်တွေဝင်ရောက်လာတာက
Jazwe Gaine, Yamanangamba, Machi Sai B, Dio Nangandariko, Indanagani, Willing Longani, Lonina Bo, Soyin Bubanibari. A Chinigo Bobi Shok Twiziraga, Dio Suyaha, Yamanangambaga, Diana Lanagai and Puripo, Ruamo Mushinia Jump Pipari. Yamanangamba, Dio Nangango, Yamanangam Yabanga, Lanagai and Puriko, Abe Gunidari, Malopo, Sanabia, Downso Mulishinibari.
စစ်ကောင်စီတာဝန်ရှိသူတွေကတော့တရုတ်နိုင်ငံကိုဝေဖန်တာမရှိသေးပါဘူး။တဆယ်နှစ်ဆက်ခွနဲ့ဆက်စင်ရေးစတင်ပြီးနောက်ပိုင်းတရုတ်နိုင်ငံဟာမြန်မာစစ်တပ်နဲ့ရေတပ်ချင်းစစ်ရေးလက်ချက်မှုတွေလုပ်ပြခဲ့ပြီးမြောက်ပိုင်းဖွဲ့တွေနဲ့လည်းအပြစ်ရဖို့ဂျာဝင်စစ်ဆက်မှုတွေလုပ်ခဲ့ပါတယ်။ အခုချိန်မှာမြန်မာစစ်ကောင်စီကိုအနောက်နိုင်ငံတွေကစီးပွားရေးပိတ်ဆို့ထားပြီးမဲ့ရုရှားနိုင်ငံစီကနေဆက်လက်နဲ့ပစ္စည်းတွေဝယ်ယူလို့ရနေစေပါတယ်။အိန္ဒိယတရုတ်နဲ့အိန္ဒိယနိုင်ငံတွေဟာလည်းမြန်မာနိုင်ငံရဲ့စီးပွားရေးပိတ်ခါမှာသူတို့ရဲ့စီးပွားရေးနဲ့မဟာဗျူဟာအကျိုးစီးပွားတွေကိုကာကွယ်ဖို့နှီးမြှုပ်မြှုပ်နဲ့ဆက်လုပ်ကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံပြည်ထောင်စုအ